Hello, Mingla, you know, the Lila taken the Adobe Premiere Pro CS Napata Video Action Movie or Blumio Pandimule. So that thing in the leva. Naro Action Zakalima Parabona in the sound me long door. In the sound me long door. In the sound me long door. Now sound on me long door. Bong bao quê nó in bong bao quê lúc vùng nào miêu chúng nó Adobe Premiere lên thế mà thành gì vậy đa số chúng nó mà chỉ tham ấy giờ đó đi nhà mà chứ đi mà miêu bỏ nó đi vào lên đi miêu lên mà in the song á thì đó mi lòng là vùng này nó đa số chúng nó đi còn lên bộ để đi lâu lại đi còn lên để đi lâu lại nóဒီမှာရှိတယ်။ကျွန်တော်ဒီမှာဓာတ်ပုံလေးတစ်ပုံရှိတယ် Stoneway Neighborhood ။အဲဒီဓာတ်ပုံလေးကိုအရင်ဆုံးထည့်လိုက်ပါတယ်။ပြီးရင်တော့သူကိုဆွဲဆန်းလိုက်ပါမယ်။ဆွဲဆန်းလိုက်မယ်ဒီနေထားလေးဆွဲဆန်းလိုက်။ပြီးရင်တော့ဒီမှာဒီ donation black mushroom ဆိုတာရှိပါတယ်။ဒါကတော့ဗီဒီယိုလေးပေါ့နော်ဗီဒီယိုကလေးလေး။ဆိုပါတော့ဒီဗီဒီယိုကလေးမှာဒီ donation pin ဆိုတာရှိတယ်။အဲဒီ donation pin ကိုကျွန်တော်တို့ဒီနေသားကြီးကိုဖြတ်ထုတ်လိုက်မယ်နော်razor tool လေးယူတယ်ယူပြီးတော့ဒီမှာနည်းနည်းအနိကလေးမြင်အောင်တစ်ချက်နှိပ်လိုက်တယ်ပြီးရင်တော့ selection tool ကိုယူတယ်ဒီကောင်လေးကို right click ထောင်းreport delete လုပ်လိုက်တယ်နော်ပြီးရင်တော့ဒီကောင်လေးကိုလည်းကျွန်တော်တို့ဒီ ठी ကိုဆွဲဆန်းလိုက်ပါတယ်ပြီးရင်ကျွန်တော်တို့ဒီနေရာလေးမှာဒါဆိုရင်ဒီအဖက်လေးကတော့မိတောင်ပေါက်ကွဲတဲ့နေရာတွေမှာလည်းအသုံးဝင်တာပေါ့နော်ဒီကောင်လေးနော်ကဲဒါဆိုရင်ဒီအဖက်လေးကိုကျွန်တော်တို့ကဒီအပေါ်ရွှေ့ဖို့အတွက်ဒီတိုင်းကင်ရွှေ့လို့မရအောင်နော်ဒီကောင်လေးတွေပိတ်ပြီးတော့ဒီအပေါ်ကအဖက်လေယာပေါ့နော်ဒီမီခိုလေယာကိုကျွန်တော်တို့ကတစ်ချက် select ပေးတယ် select ပေးပြီးတော့အဖက် control ကိုတော့တယ်ဒီမှာ opacity ကိုလာတယ်နောက်ပြီးတော့ motion လေးကိုတစ်ချက်နှိပ်တယ် motion လေးတစ်ချက်နှိပ်ပြီးတော့ကိုလိုတဲ့နေရာလေးမှာရွှေ့ထားလိုက်ဒီနေသားလေးမှာရွှေ့ထားပြလိုက်မယ်နော်ပြီးရင်တော့ကျွန်တော်တို့ကဒီကောင်လေးကိုအခုစံတော့နောက်ခံဒီအဖြူရောင်လေးကိုသူကဘာလုပ်ပေးရမလဲဆိုတော့ကျွန်တော်တို့ကပြောင်းပေးရမှာနော်သူကိုဖြောက်ပေးရမှာပေါ့နော်သူကိုဖြောက်ဖို့အတွက်လွယ်ပါတယ်ဒီမှာဆိုရင် motion ရှိမယ် opacity ရှိမယ် motion ရှိမယ် opacity ရှိမယ် opacity အောက်ကိုဝင်ပြီးရင်ဒီမှာ blend mode ဆိုတာရှိတယ်အဲ့ blend mode ကနေပြီးတော့ multiply ကိုရွေးပေးလိုက်ပါနော် multiply ရွေးပေးလိုက်လို့ရှိရင်ဒီမှာဖြစ်တာကဲဒါဆိုရင်ကျွန်တော်တို့ဒီ multiply ကိုမရွေးသေးခင်ကျွန်တော်တို့ကနောက်ထပ် effect လေးတစ်ခုကိုထည့်ပါမယ် FOU 4 point garbage man 4 point garbage man လေးကိုgarbage man ကို effect ကိုဒီမီခိုလေယာမှာထည့်တယ် effect control panel ကိုတော့တယ်နော်ဒီကောင်ဒီအစားနေပြီးတော့ကျွန်တော်တို့က select ပေးမယ် select ပေးလိုက်တယ် select ပေးပြီးတော့ 4 point garbage man ကိုတစ်ချက်နှိပ်မယ်โอเคဒီနေထားတွေရလာပြီပေါ့နော် 4 garbage man အဖက်လေးတုံးပြီးတော့ဒီနေထားတွေရတော့ရင်ပြီးရင်တော့ကျွန်တော်တို့ကဒီထဲမှာဒီမှာ blend mode ဆိုတဲ့နေရာမှာပေါ့နော်ဒီ opacity အဖက် blend mode ကနေပြီးတော့ multiply multiply လုပ်လိုက်တာတခါလေးပျောက်သွားတယ်ပေါ့နော်မိခိုးတွေထွက်လာတယ်မိခိုးတွေအများကြီးထွက်လာတယ်နော် RAM preview ကြည့်ပါမယ် keyboard ပေါ် space bar နှိပ်လိုက်လို့ရှိရင်တော့ RAM preview ရတာပေါ့နော် data ဆိုရင်တချို့လိုအပ်တဲ့နေရာလေးတွေမှာဒီလိုမျိုးတွေအသုံးပြုလို့ရတယ်ဒါတော့ကျွန်တော်တို့ action ကိုစားဝင်မဲ့ပုံစံလေးတွေပဲရှိပါသေးတယ်နောက်ပိုင်းaction လေးတွေအများကြီး
သင်ခန်းစာလေးတွေအများကြီးလုပ်ပေးအောင်ပါပေါ့နော်Adobe Premiere နဲ့ပတ်သက်ပြီးတော့သင်ခန်းစာတွေကနောက်လာမှာဆိုရင်အများကြီးထွက်လာအောင်ပဲဖြစ်ပါတယ်โอเคအိမ်တိမ်မိလောင်တော့တယ်ဒီလိုပုံစံမျိုးဗီဒီယိုမှာတချို့လိုအပ်တဲ့နေရာလေးတွေမှာအသုံးပြုလို့ရတယ်ပေါ့နော်သတင်းဌာနတွေမှာလည်းတချို့နေရာတွေမှာကိုဖန်တီးရှင်နဲ့ပြုပြင်ရှင်နဲ့အပြောတန်းသဘောတော်လောကောင်ဗီဒီယိုလောကတွေမှာတော့လောကောင်ဒီဖက်လေးကအသုံးဝင်ပါတယ်ဒါဆိုရင်ဒီ Banning Town ဆိုတဲ့သင်ခန်းစာလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်စစ်နော်အလုံးပဲကျေးဇူးတင်ပါတယ်